အားလုံးပဲမင်္ဂလာပါ Database KB မှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမှာကတော့ Microsoft Excel မှာဆိုရင်ကျွန်တော်တို့တွေ formula တွေရေးပြီးလုပ်ရမယ့်အစား Power BI မှာဆိုရင်ကျွန်တော်တို့တချို့ function လေးတွေကိုသုံးပြီးတော့ဘယ်လိုအလွယ်တကူလုပ်လို့ရရဲဆိုတဲ့အကြောင်းလေးတွေကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ပါပြီအဲ့ဒီတော့ကျွန်တော်တို့ Excel file ကိုတစ်ချက်ကြည့်ကြည့်ရအောင်ကျွန်တော်တို့ Excel မှာဆိုတာကျွန်တော်တို့ safety ပဲတစ်ခုပါ safety ဘက်မှာဆိုကျွန်တော်တို့အရင်ဦးဆုံးကျွန်တော်တို့မြင်ရတာက order date customer စပြီးတော့ကျွန်တော် order မှာလည်းကျွန်တော် order date ရှိမယ်ပြီးရင်နောက်တစ်ခုက name မှာဆိုကျွန်တော် customer ရဲ့ name ရှိမယ်ပြီးရင်အဲ့ customer တယောက်ချင်းစီမှာကျွန်တော်တို့မှာလိုက်တဲ့သူ့ရဲ့ product နာမည်တွေကျွန်တော်တို့ရှိမယ်ပြီးရင်ဒီမှာသူ့ရဲ့ product ရဲ့ price တွေကျွန်တော်ရှိမယ်ပြီးရင်ဒီမှာကျွန်တော်တို့က order quantity ရှိမယ် order quantity ကတော့ကျွန်တော်တို့ကဒီ product တစ်ခုချင်းစီမှာ order ဘယ်နှခုရှိလဲဆိုတဲ့ဟာမျိုးကြီးကျွန်တော်တို့ရှိမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဆိုကျွန်တော်တစ်ချက်စဉ်းစားကြည့်အောင်ကျွန်တော်တို့ဒီမှာဆိုကျွန်တော်တို့က gender နဲ့ပတ်သက်ပြီးတော့ဒီမှာ column ကျွန်တော်တို့မပါလာဘူးကျွန်တော်တို့ဒီထဲကနေကျွန်တော်တို့က gender ကိုကျွန်တော်တို့ခွဲမယ်အဲ့တော့ gender ဒီကျွန်တော်တို့ကဒီ name ထဲကနေကျွန်တော်တို့ကအရင်ဆုံးစပြီးတော့ကျွန်တော်တို့ခွဲရမှာဖြစ်တယ်ပေါ့နော်ပါပြီအဲ့ဆိုကျွန်တော်ဒီဘက် column လေးမှာကျွန်တော်တို့က gender ဆိုတဲ့ဟာလေးတစ်ခုကြည့်ရအောင်အဲ့တော့အဲ့ gender ထဲမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ Mr တွေကိုပဲကျွန်တော်တို့ကမေးလို့ပြီးတော့ကျန်တဲ့ဟာတွေအကုန်လုံးကိုကျွန်တော်က female ဆိုပြီးတော့ကျွန်တော်ထည့်ချင်တာဖြစ်ပါတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့အဲ့မှာကျွန်တော်တို့ရေးရမယ့် function ဒီမှာကျွန်တော်တို့ Mr တွေကိုအရင်ဆုံးကျွန်တော်တို့ရှာရမယ်ဆိုတဲ့အတွက်ကြောင့် Excel ရဲ့ formula ဒီ find ဆိုတဲ့ဟာလေးတခုကျွန်တော်တို့ဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ဒီဘက်မှာဆိုကျွန်တော်တို့ညီမချင်းကျွန်တော်တို့ find ဆိုတဲ့ formula ပါမယ်ဟုတ်ပြီကျွန်တော်တို့ find နဲ့မှာကျွန်တော်တို့ find text ဆိုရရှိတယ်သူကဘာကိုရှာချင်တာလဲဆိုတော့ကျွန်တော်တို့က Mr ကိုရှာအဲ့တော့သူဒီကျွန်တော်တို့ရှာတော့မယ်ဆိုတော့သူကဟို test ဖြစ်တဲ့တော့ကျွန်တော်တို့က double quote လေးတခုရေးဖို့လိုတယ်အဲ့မှာကျွန်တော် MR ဆိုပြီးရေးလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီဘက်မှာsorry ပါဒီပြင် MR dogs တို့ willing နဲ့ sorry ကျွန်တော်ဒီဘက်မှာ double quote လေးနဲ့ရေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒါကို base ဘယ်ရဲ့ row ထဲမှာကျွန်တော်တို့ကရှာချင်တာလဲကျွန်တော်တို့ရှာချင်တာဒီရဲ့ B2 ရဲ့ row ထဲမှာရှာချင်တာအဲ့တော့ကျွန်တော်တစ်ချက်ပြလိုက်ပါမယ် enter လေးနဲ့လိုက်ပါမယ်အဲ့တော့သူက formula က number 1ဆိုပြီးတော့ပြန်ရလာအဲ့တော့ဒါလေးကိုကျွန်တော်အောက်ကိုချကြည့်မယ် okay အဲ့တော့ဒီမှာကျွန်တော်တတိထားမိတာတစ်ခုရှိတာဒီမှာဘာလဲဆိုတော့အဲ့ value နဲ့အဲ့ကျွန်တော် Mr မပါတဲ့ဟာဆိုသူကဒီမှာ value ဆိုပြီးတော့ error ကျွန်တော်တို့ပြနေတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအဲ့ဒါကိုကျွန်တော်တို့ကဒီ value တွေ1နေကျွန်တော်တို့ပြမယ်ဆိုတာ true or false လေးနဲ့ကျွန်တော်တို့သွားရဲဆိုရင်ပို့ပြီးတော့မကောင်းလားအဲ့တော့အဲ့ဒါလေးကိုကျွန်တော်တို့စမ်းပြီးတော့ရေးကြည့်ရအောင်အဲ့တော့ပထမဆုံးဒီမှာကျွန်တော်တို့အဲ့ true or false သွားခြင်းနဲ့ဆိုရင်ကျွန်တော်တို့က ISNUMBER ဆိုတဲ့ formula လေးတစ်ခုရှိတယ်ပြီးတော့ကျွန်တော်ဒီဘက်မှာဒါလေးကိုကျွန်တော်တို့ green လေးတစ်ချက်ပိတ်လိုက်ပါမယ်ပြီးရင် enter လေးနှိပ်လိုက်ပါမယ်ပြီးရင်ဒါလေးကိုအောက်ကိုဒီလိုလေးကျွန်တော်ချလိုက်ပါမယ်အဲ့တော့ဟုတ်ပြီအဲ့ဒီမှာဆိုကျွန်တော်တို့ဒီဘက်မှာ true or false တွေဒါကျွန်တော်တွေ့ရမယ်ဒီမှာဒီ Mr ကလွဲပြီးတော့ကျန်တဲ့ဟာတွေအကုန်လုံးဒီကျွန်တော်တို့က false ဟာလေးကျွန်တော်တွေ့ရပါမယ်အဲ့ဒီတော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါကိုကျွန်တော်တို့က if function နဲ့ကျွန်တော်ချိန်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ချိန်ပါဒီ if ဒီ logical text ဒီကျွန်တော်တို့ခုနပြောတဲ့ true or false เนาะ Mr ကြီးကြည့်ပဲကျွန်တော်တို့ရှိခဲ့တယ်ဆိုရင်ဒါဒီအကုန်လုံးဒီကျွန်တော်တို့က mail ဆိုတဲ့ဟာလေးတခုရမယ် okay double quote လေးနဲ့ရေးလိုက်မယ် sorry ကျွန်တော် comma လေးချက်ကုတ်လိုက်မယ်အဲ့မှာကျွန်တော်တို့က double quote လေးနဲ့ mail ဆိုပြီးကျွန်တော်ရေးလိုက်မယ်เนาะအဲ့တော့ဒီမှာရှိရဲ့ဒီ function နဲ့value တူတယ်ဆိုရင် mail ပြီးရင် comma ချက်ကုတ်ပြီးတော့ဒီ function နဲ့မတူဆိုကျွန်တော်တို့က female female ဆိုပြီးရေးလိုက်ပြီး double quote လေးကောက်လိုက်မယ်ပြီးရင်ကျွန်တော် connect ချက်ပိတ်လိုက်မယ် enter လေးတစ်ချက်နှိပ်လိုက်ပြီးရင်ဒီဟာလေးကိုဒီလေးကျွန်တော်ချလိုက်အဲ့တော့ဒီ gender column ထဲမှာကျွန်တော် male ရယ် female ရယ်ဒါကျွန်တော်တို့ရလာတာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ကလုပ်မယ်ဆိုလဲဒီလိုမျိုးကျွန်တော် split column နဲ့ခွဲပြီးတော့ဒါ gender ကိုကျွန်တော်ခွဲထုတ်မယ်ဆိုလဲဒါကျွန်တော်ခွဲလို့ရမှာဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ဒီအပြင်ကျွန်တော်ခုနခွဲသလိုမျိုးဒီကျွန်တော်တို့ဒီမှာဒီ formula နဲ့ကျွန်တော်ခွဲလို့ရတယ်လို့တခြားပုံစံမျိုးတွေနဲ့ကျွန်တော်တို့လည်း Excel မှာခွဲမယ်ဆိုလည်းခွဲလို့ရပါတယ်ဟုတ်ပါပြီအဲ့တော့ဒါကိုကျွန်တော်တို့က Power BI နဲ့မှာကျွန်တော်တို့ဘယ်လိုထည့်မလဲဒီ Excel မှာဆိုကျွန်တော်တို့သုံးရတဲ့ function တွေစုစုပေါင်းကျွန်တော်တို့ကဘယ်နှခုရှိလဲဆိုအရင်ဆုံးကျွန်တော်တို့ file ဆိုတဲ့ဟာလေးတစ်ခုကျွန်တော်တို့ရှာမယ် okay ခဏလေးပါကျွန်တော် okay အဲ့တော့ဒီမှာဆိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့ file ဆိုတဲ့ဟာလေးတစ်ခုကိုကျွန်တော်တို့က column ထဲမှာတွားရှာတယ်ပြီးသွားရင်အဲ့ file ဆိုတဲ့ column လေးတွေကိုဒီ value တွေအတွက်တွားညီညီခဲ့တယ်ဆိုရင်ဒါဒီကျွန်တော်တို့က true ဆိုတဲ့ဟာလေးတစ်ခုဖြစ်ဖို့အတွက် ISNUMBER ဆိုတဲ့နောက်ထပ် function လေးတစ်ခုထပ်သုံးတယ်ဟုတ်ပြီအဲ့လိုမျိုးကျွန်တော်တို့ true or false value တွေကျွန်တော်တို့ရလာပြီဆိုတော့မှကျွန်တော်တို့က if နဲ့ကျွန်တော်တို့ကထပ်ပြီးတော့ချိန်တယ်ပေါ့နော်အဲ့တော့ဒီ gender ဆိုတဲ့ column လေးမှာကျွန်တော်တို့က value ထွက်ဖို့အတွက်ကျွန်တော်တို့
Excel မှာဆိုရင် formula ဒီစုစုပေါင်းကျွန်တော်သုံးသွားတာဒီ3ခုနဲ့ကျွန်တော်သုံးသွားတာဖြစ်ပါတယ်အဲ့တော့အဲ့3ခုအစား Power BI မှာဆိုကျွန်တော်တို့ဘယ်လောက်ထိလွယ်ကူရဲဆိုတဲ့အကြောင်းလေးတွေကိုကျွန်တော်တစ်ချက်ပြပေးမှာဖြစ်ပါတယ်ဟုတ်ပါပြီအခုဒါဆိုရင်တော့ကျွန်တော်တို့က Power BI file ကိုကျွန်တော်တို့ဖွင့်ထားတာဖြစ်ပါတယ်အရင်ကျွန်တော်ရဲ့အရင်ဗီဒီယိုတွေမှာဆိုရင်ဒီ Power BI နဲ့ကို Excel တွေဘယ်လိုထည့်လို့ရရဲဆိုတဲ့အကြောင်းတွေကိုကျွန်တော်ပြပေးထားတာဖြစ်ပါတယ်ဟုတ်ပါပြီအဲ့ဒါဆိုရင်ကျွန်တော်ဒီတက်ကိုကျွန်တော်တို့ခုနလောက်ထားတဲ့ Excel file ကိုကျွန်တော်ထည့်ကြည့်ရအောင် Okay ဒီမှာဆိုရင်ကျွန်တော် save လေးရှိပါတယ် save ကိုကျွန်တော် open နဲ့ကိုကျွန်တော်ထည့်လိုက်ပါမယ် Okay အဲ့ဒီမှာဆိုရင်ကျွန်တော်ကဒီဘက်မှာနောက်ထပ်တစ်ခုလေးကျွန်တော်တို့ sheet လေးတစ်ခုထပ်ခွဲထားတယ်ဟုတ်ပြီနော်အဲ့မှာ text ဆိုပြီးတော့ကျွန်တော်ခွဲထားတယ်အဲ့ text sheet ထဲမှာတော့ကျွန်တော်တို့ကဘာလဲဆိုတော့ခုနကျွန်တော်တို့ခွဲထားတဲ့ဒီ general ပါတဲ့ column ဒါကျွန်တော်ရှိနေတာမဟုတ်ပါဘူးအဲ့တော့ဒီ text လေးကိုကျွန်တော်ယူလိုက်ပါမယ်ခုနကျွန်တော်တို့ general ခွဲထားတာဒီ sheet 1ထဲမှာကျွန်တော်တို့ခွဲထားတာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ဒါ Power BI မှာဘယ်လိုလွယ်ကူကူနဲ့လုပ်လို့ရရဲဆိုတဲ့ဟာလေးကိုကျွန်တော်ပြပေးမယ်အဲ့တော့ text ကိုကျွန်တော်တို့ click လေးပေးလိုက်မယ်ပြီးရင်ကျွန်တော်ဒီဘက်မှာ transform data လေးကျွန်တော်နှိပ်လိုက်ပါမယ်အဲ့တော့ transform data နှိပ်လိုက်ပြီဆိုတော့ကျွန်တော်ဒီဘက်မှာ Power Query Editor ပေါ်လာအဲ့ဟာလေးကကျွန်တော်တို့အရင်အသုံးဝင်တယ်เนาะအဲ့တော့အဲ့ Power Query Editor ကိုကျွန်တော်တို့ကသုံးပြီးတော့ခုနကလိုမျိုးကျွန်တော်တို့ Excel မှာ formula တွေ3ခုရေးရမယ်အစားဒီထဲမှာဆိုကျွန်တော်တို့ဘယ်လိုလွယ်လွယ်လေးနဲ့လုပ်လို့ရရဲဆိုတဲ့ဟာကိုကျွန်တော်တစ်ချက်ပြပေးမယ်ဟုတ်ပြီအဲ့တော့ဒါ Power Query Editor ထဲမှာဆိုကျွန်တော်ဒီမှာလောက်အောင်မှာက add column ဆိုတဲ့ဟာလေးတစ်ခုရှိတယ် add column ဆိုတဲ့အတိုင်းပဲသူကနောက်ထပ် column တစ်ခုထပ်ထည့်ပေးမှာเนาะအဲ့တော့ဟုတ်ပြီအဲ့ဒီထဲမှာကျွန်တော်တို့ကဘာ column ကိုတွားယူရမလဲဆိုတော့ condition column ဆိုတဲ့ဟာလေးတစ်ခုရှိတယ်ကျွန်တော်ဒီဘက်မှာပါအဲ့လိုကျွန်တော်တွားယူလိုက်မယ် Okay တွားယူလိုက်တော့ဒီမှာဒီလိုမျိုးလေးတစ်ခုထပ်ပေါ်လာတယ်ဗောနော် pocket လေးတစ်ခုထပ်ပေါ်လာအဲ့မှာကျွန်တော်တို့လုပ်ချင်တာဒီခုနပြောသလို gender ဆိုပြီးကျွန်တော်တို့ပေးလိုက်မယ်ဟုတ်ပြီအဲ့တော့ဒီမှာလေးခုနလိုပဲကျွန်တော်တို့ if statement ကျွန်တော်တွားယူလို့ရတယ်เนาะအဲ့တော့ column name ထဲမှာကျွန်တော်တို့ဒီ name ပေါ့နော်ခုနကျွန်တော်တို့ဒီဘက်မှာပေးထားတယ်ဒီ name ထဲမှာကျွန်တော်တို့ဒီသူ့မှာ operator ကျွန်တော်ပါလို့ဆိုတော့ equal ရဲ့ဒါတခြား function တွေလည်းအများကြီးပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ပြမှာကတော့ဒီထဲမှာကျွန်တော်တို့က content ဆိုတဲ့ဟာလေးပဲအဲ့ name ထဲမှာပါတယ် value ဘာလို့ပါလဲဆိုတော့ကျွန်တော်ခုနပြသလိုပဲ dog ဆိုတာလေးပါ Mr ဆိုတဲ့ဟာလေးတစ်ခုပါတယ်အဲ့ Mr ဆိုတဲ့ဟာလေးတစ်ခုပါလာပြီဆိုတော့ကျွန်တော်တို့ output မှာဒီ mail လေးဖြစ်သွားမယ်ဟုတ်ပြီเนาะအဲ့ဒီတော့နောက်ထပ်တစ်ခုကအဲ့ဒီ dog လေးမပါတာနဲ့ဟာစပြီးတော့နောက်တဲ့တစ်ခုကဒီကျွန်တော်တို့က female ဆိုပြီးကျွန်တော်တို့ဖြစ်သွားတယ်เนาะဟုတ်ပြီအဲ့တော့ကျွန်တော်တို့တစ်ချက်စဉ်းစားကြည့်အောင်ကျွန်တော်တို့ဒီမှာ name မှာတခါကျရင် တို့ ms တို့ဒါမပါတဲ့ case မျိုးတွေရှိတဲ့အခါကျရင်ကျွန်တော်တို့ကဘာသွားသုံးလို့ရလဲဆိုတော့ဒီမှာနောက်ထပ် class တစ်ခုထပ်ထည့်လို့ရတယ်အဲ့ဒီမှာဆိုလဲကျွန်တော်ဒီဘက်မှာ name ထဲမှာဥပမာ contain ပေါ့ဗျာတခုခုနလို case မျိုးပေါ့နော် တွေ ms တွေ misses တွေမပါခဲ့ဘူးဆိုတော့နောက်တစ်ခုကျွန်တော်ထပ်ပြီးရေးလို့ရအဲ့တော့အဲ့ဒါကျွန်တော်တို့အများကြီးထည့်ရေးလို့ရခုန exam မှာဆိုအဲ့လိုမျိုးကျွန်တော်တို့ရေးဖို့ဆိုရင်ခုန function တွေကိုကျွန်တော်တို့ကဒီ if ကိုဒီနောက်တစ်ခါထပ်ပြီးတော့ပြန်ရေးနေရမှာဖြစ်တယ်เนาะအဲ့တော့ဒါကကျွန်တော်တို့ဒါကွာခြားချက်လေးတွေပေါ့နော်ဟုတ်ပြီဒါကကျွန်တော်အခုဒီဗီဒီယိုမှာတော့ကျွန်တော်ဒါမသုံးတဲ့အတွက်ကြောင့်ဒါလေးကိုကျွန်တော်က delete လုပ်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီဘက်မှာ okay လေးနှိပ်လိုက်ပါမယ် okay အဲ့ဆိုကျွန်တော်တို့ဒီမှာသူ့ရဲ့ gender type ကိုကျွန်တော်တို့ကရလာပြီဟုတ်ပြီเนาะအဲ့တော့ gender type ကိုရလာပြီဆိုတော့ကျွန်တော်ဒီဘက်မှာအဲ့တော့ခုန Excel မှာသုံးတာတဲ့ဒီမှာသုံးတာနဲ့ဆိုရင်ကျွန်တော်ကတော့ဒီ Power BI မှာသုံးတာကျွန်တော်တော်တော်လေးကိုလွယ်ကူပါတယ်ဘာဖြစ်လို့လဲဆိုတော့ data သမားတွေရဲ့အဓိက main လောက်ရမယ်လောက်ဆောင်တဲ့အချက်ဒီ data quality ကိုကျွန်တော်တို့စစ်ရမှာ data အရေးသွေးကိုကျွန်တော်တို့စစ်ရမှာဖြစ်ပါတယ်ဟုတ်ပြီပေါ့နော်အဲ့တော့ data အရေးသွေးကိုကျွန်တော်စစ်တဲ့အခါမှာခုနလိုမျိုး Excel နဲ့ကျွန်တော်တို့က formula တွေ3 4 5ခုလောက်ရေးပြီးတော့အချိန်ကုန်နေမဲ့စာဒီလိုမျိုး Power BI မှာဒီ Power Query Editor ကိုသုံးလိုက်မယ်ဆိုကျွန်တော်တို့အချိန်ကုန် loop man တက်တာတော့မှာဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ဒါကိုကျွန်တော်တို့ Power BI နဲ့ကိုကျွန်တော်ထည့်ထည့်ကြည့်ရအောင်ဟုတ်သွားမယ်ပြီးရင်ကျွန်တော်ဒီဘက်မှာ close and apply လို့ကျွန်တော်နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်တစ်ချက်ဒါ refresh လုပ်နေပြီလုပ်တင်ဆွဲနေပြီ okay အဲ့တော့ကျွန်တော်ဒီဘက်မှာ table visual လေးကိုခေါ်လိုက်တယ်ခေါ်လိုက်ပြီးဒီ text တွေကမှာကျွန်တော်တို့ကခုန gender လေးကိုကျွန်တော်ယူလိုက်တယ် okay ခဏစောင့်လိုက်မယ် gender ထဲမှာဆိုရင်ကျွန်တော်တို့ကဘာသွားလုပ်လို့ရလဲဆိုတော့ကျွန်တော်ဒီဘက်မှာ order quantity လည်းကျွန်တော်ယူလို့ရတယ်ပေါ့နော်အဲ့ဒါလည်းကျွန်တော်အများကြီးလုပ်လို့ရတယ်ပြီးရင် don't summarize ဆိုတော့ကျွန်တော်ထည့်လိုက်မယ်နော်အဲ့ဒါလည်းကျွန်တော်လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်အင်စာလေးတစ်ခုတော့ကျွန်တော်ပေးကြည့်မယ်အရင်ကျွန်တော်ဗီဒီယိုကြည့်ထားတဲ့သူတွေဆိုရင်ဒီထဲမှာကျွန်တော်တို့က sales ကိုကျွန်တော်ယူလို့ရတယ်ဟုတ်တယ်နော် sales ကိုကျွန်တော်ဘယ်လိုယူလဲဆိုတဲ့ဟာကျွန်တော်ပြပေးတယ်အဲ့တော့ဟုတ်ပြီအရင်ဗီဒီယိုမကြည့်ထားခဲ့တဲ့သူတွေဆိုရင်ကျွန်တော်ဗီဒီယိုလေးကိုကျွန်တော်တို့တစ်ချက်တွားကြည့်လိုက်ပါတွားကြည့်လိုက်ပြီးတော့ဒီဟာလေးကိုတစ်ချက်ပြန်ပြီးတော့ပြန်စဉ်းစားကြည့်ပါဟုတ်ပါပြီအဲ့တော့ကျွန်တော်ဒါလေးကိုခဏကြည့်ပြီးတော့ရင်ကျွန်တော်အဖြေလေးရေးပေးပါမယ်အဲ့တော့ဗီဒီယိုလေးကိုခဏ pause ထားလိုက်ပါမယ်
ဟုတ်ပါပြီအဲ့တော့ကျွန်တော်နဲ့အတူတူခုန save ဆိုတဲ့ဟာလေးတစ်ခုရေးကြည့်ရအောင်ကျွန်တော်အမြဲတမ်းလုပ်ထားရှိတာကကျွန်တော်တို့ formula ရေး test တွေမရေးခင်ကျွန်တော်ကတော့အရင်ဆုံးကျွန်တော်ကတော့ table လေးတစ်ခုစောက်ထားတယ် table လေးကကျွန်တော်တို့ဒီဘက်မှာဆိုလဲ new table လေးတစ်ခုစောက်လိုက်ပါမယ် okay ကျွန်တော်ကတော့ဒါ UI အမြင်ဒီ measurement ဆိုပြီးကျွန်တော် table လေးတစ်ခုစောက်လိုက်ပါမယ် oh sorry ကျွန်တော်ဒီဘက်မှာ8 table အဲ့လို table စောက်မှာဒါဒီမှာ enter data နဲ့ပဲကျွန်တော်စောက်လိုက်ပါမယ်เนาะ enter data နဲ့ပဲစောက်လိုက်ပါမယ်တော့ 𝐵𝐴𝐻𝑢𝑟𝑒 measurement ဆိုတဲ့ဟာလေးကိုကြည့်လိုက်မယ်ကျွန်တော် log လေးထားလိုက်ပါမယ် okay ပြီးရင်အဲ့ဒါမှာကျွန်တော်က save table လေးကိုကျွန်တော် save ကိုကျွန်တော်ကြည့်ကြည့်အောင်เนาะအဲ့တော့ကျွန်တော်ဒီဘက်မှာ save ဆိုပြီးရေးလိုက်မယ်ညီလာချင်းကျွန်တော်ရေးမှာဒီ okay 𝐶𝑠 ကိုသွားမယ် save table တဲ့ကဒါကကျွန်တော် test table ဖြစ်သွားတယ်เนาะ test table တဲ့ကကျွန်တော်တို့က test ရဲ့ဟိုဒါ quantity ရဲ့ multiply test ရဲ့ကျွန်တော်တို့က product price တွေကိုကျွန်တော်မြှောက်ပြတာကိုကျွန်တော် see ရမှာဖြစ်ပါတယ် okay ဟုတ်ပါပြီအဲ့တော့ကျွန်တော်ဒီဘက်မှာဒီ see table လေးကိုကျွန်တော်ဒီထဲထည့်လိုက်ပါမယ်အဲ့တော့ကျွန်တော်တို့ခုနပြောသလိုပဲဒီမှာmale ဘလောက် female ဘလောက်ဆိုပြီးကျွန်တော်ရပါတယ်အဲ့ see table နဲ့ save formula နဲ့ပတ်သက်ပြီးတော့ detail သိချင်တယ်ဆိုတော့ကျွန်တော်အရင် video မှာ how to write the test formula ဆိုပြီးတော့ကျွန်တော်တို့ရှိပါတယ်အဲ့ဒါလေးတစ်ချက်သွားကြည့်ကြည့်ပါဟုတ်ပါပြီအဲ့တော့ဒီနေ့ video ကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်ပြရစေဒီနေ့ video မှာဆိုကျွန်တော်တို့ Excel မှာ formula တွေ3ခုနဲ့ရေးရမယ်စာကျွန်တော်တို့ဒီ Power BI မှာဆိုရင်ကျွန်တော်တို့ Power Query Editor ကိုသုံးပြီးတော့ကျွန်တော်တို့အချိန်ခဏလေးအတွင်းမှာပဲကျွန်တော်တို့ခုနလိုမျိုးကျွန်တော်တို့တွေဒါဒီလိုမျိုး data ကိုကျွန်တော်တို့ကရှာလို့ရတယ်ဆိုတဲ့အကြောင်းလေးတွေကိုကျွန်တော်ပြပေးထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ